အားလုံးပဲမင်္ဂလာပါခင်ဗျာဓမ္မတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အမှုပညာရှင်တင်လေးကတော့ပရိသတ်ကြီးများအတွက်သူများနဲ့မတူတမှုထူးကြအောင်ဒီကောင်းလုံးစပင်ကောက်ပြီးကလေးလေးတယောက်လို့ပျော်ရွှင်နေတဲ့မအေးတောင်းရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရေအေဝီတောင်းကတော့ချစ်ရတဲ့မြို့သားဖြစ်သူနဲ့အတူတိုင်းနိုင်ငံမှာနေထိုင်နေတာဖြစ်ပြီးတခါတရံမှသာရန်ကုန်ကိုအလဲလာသူပဲဖြစ်ပါတယ်အေဝီတောင်းကိုပရိသတ်တွေကရှစ်စလုံးနဲ့အေးတောင်းလို့လည်းခေါ်ယူကြပါသေးတယ်အေးတောင်းကငယ်စဉ်အချိန်ကအမှုပညာလုပ်တွေကိုအစီမပြတ်လုပ်ကိုင်ခဲ့ပြီးယခုအခါမှာတော့အမျိုးသားဖြစ်သူနဲ့ပဲအေးကျန်စွာနေထိုင်နေတာပဲဖြစ်ပါတယ်ဒီကနေ့မှာတော့အေဝီတောင်းကသူများနဲ့မတူတမှုထူးကြအောင်စပင်ကိုတကောင်းလုံးကောက်လိုက်တာပဲဖြစ်ပါတယ်စပင်တကောင်းလုံးကောက်ပြီးဟာတာအနေနဲ့ဆိုင်ပိုင်ရှင်ကိုစီးပွားဖြစ်မဲ့သူတယောက်တော့ရောက်နေပြီဆိုပြီးပြောလာခဲ့ပါသေးတယ်ပရိသတ်ကြီးလည်းမအေးတောင်းပုံကိုကြည့်ပြီးကျင့်နေကြလိမ့်မယ်လို့ထင်ပါတယ်မအေးတောင်းတို့လေမယားလည်းတာယာပျော်ရွှင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ